Anando Ananda Ngavago, Ayum Dui, Nina Pia Roja. Yarana Dia, Yarana Tanga, Yarana Miba, Siantamaro, Yodinano Lesomui, Shiko, Buzo, Unio, Malayo, Donya, Buzon, Panama, Sirana, that had been Yauri, Doja Mibilo, Losia, Donna, Ado, Maomati, Miane, Neck Bandolagon, Doka, Katin, Chojan Yabet, or Neck Bandolagon. The town I get out of Cho Yang, I think I've been on neck band on Lagon. Me, Rajaku, told Sepset, or better than Yandi. Kenyans are many other Jesus. Neck band or near Mount Bulan, Nayadi, PC. There's a 1,000. Mafia, this son who Ebu and Law Inga the Santa Bar. Who is that? Over a son. Naya Buddha. With no one name. Kala Tongia. A day, John Chiang Aba for Biava. We send in Karatana Ubadan Bawa, what any for what that women. Boama told that. Get it down in Gama, go bang Chavi or Tobiama. A Wiza, Dana. Tinkayani Kili down in Kama, a chain in it, Beijing dead women.
တိတ်ကြောင့်ချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘောသစ္စာဖို့တော့ပါသစ္စာအောက်ကွက်အနေနဲ့ပဲကွက်မှာပိစုတ်ပါအကြောင်းချင်းရ၅ပါးပေါ်ပြပါတဏှာဘဝတဏှာဥပါဒံဘောဝိသသင်္ခါရဝက်အနေနဲ့ဘဝတည်းတွင်မှာလေကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါတဏှာဥပါဒံအဝိဇ္ဇာကကိလေသာနဲ့ကာမဝက်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွင်မှာလဲပိစုတ်ပါအကြောင်းအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဘောတော့ပါသစ္စာအကွက်နေနဲ့ပဲကွက်မှာသုံးကွက်ကသမုဒိယသစ္စာတက်ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားခေါ်တူညာဆိုတော့အတိတ်နဲ့ပိစုတ်ပါမချာနာဘူးလားအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရပါအတိတ်ကသမုဒိယသစ္စာဘယ်လိုဥရှိတယ်ပိစုတ်ပါသမုဒိယသစ္စာဘယ်လိုဥရှိတယ်ပိုင်းခြားသိဖို့မလိုဘူးလားပိစုတ်ပါအကျိုးအချင်းရ၅ပါးပေါ်ပြပါဝိညာဉ်ဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတည်းတွင်မလဲပိစုတ်ပါအကျိုးချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာအနာကအကျိုးချင်းရ၅ပါးပေါ်ပြပါဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာလေဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွင်မှာလဲအနာကအကျိုးအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာပရိစ္ဆတ်အကွက်ဖယ်နှကွက်ရှိတာကွက်လည်းဖယ်နှပါငါးလေးလီဤရှိသွဲကိုဘုရားမပြာသစ္စာနှစ်ခုဒီခုအလွာသုတ်ဆက်သုတ်အင်္ဂါ12ပါးဒီကိုများနဲ့ဝိသုံးပါးအစနယမူလဝိသုံးဝါးနှင့်ကာလသုံးပြာချင်းရလွန်လေပြီးတော့အတိတ်ကာလကိုဖော်ပြမှာအဝိဇ္ဇာသင်္ခါရဝက်အနေနဲ့ဘဝတည်းတွင်မှာလေဤတောင်းနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြမှာ
တင်ခါရက သင်္ခါရကကံမဝ သင်္ခါရမှာထောက်သင်္ခါမှာထောက်ကိတနဲ့ကမ္မဝတ်ကိုကာလအနေနဲ့ဘယ်ကာလအထဲမှာတွင်မှာလဲလွန်လေးပြုတ်တိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာတဲ့တွင်မှာတိတ်ကြောင်းတလွှာဆိုတာဘာခေါ်တာလဲဝိသသင်္ခါရသစ္စာဘောရပတ္တိစ္ဆာအောက်ကွယ်နေတဲ့ဘယ်ကွယ်မှာယခုဖြစ်စေပိဿုပံကာလပေါ်ပြပါဝိညာဉ်ယခုဖြစ်စေကိုပေါ်ပြပါဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွင်ဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲယခုဖြစ်စေပိဿုပံအကျိုးကာလယခုဖြစ်စေပိဿုပံအကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာအလွှာအနေနဲ့ဘယ်လွှာတဲ့တွင်မှာလဲပိဿုပံအကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောဘာသစ္စာအောက်ကွယ်နေတဲ့ဘယ်ကွယ်မှာပိဿုပံကာလဆက်ပြီးပေါ်ပြပါတဏှာဥပါဒံကမ္မဘဝဝက်အနေနဲ့ဘဝတည်းတွင်မှာနော်ကိတနဲ့ကမ္မဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိတနဲ့ကမ္မဝက်ကိုကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲပိဿုပံအကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒံကမ္မဘောအလွှာအနေနဲ့ဘယ်လွှာတဲ့တွေ့မှာပိဿုပံအကြောင်းတလောဆိုတာဘာခေါ်တာလဲတဏှာဥပါဒံကမ္မဘောသစ္စာဘောဘာသစ္စာအောက်ကွယ်နေတဲ့ဘယ်ကွယ်မှာနောင်ဖြစ်ရတဲ့အနာဂတ်ကာလပေါ်ပြပါဓာတိဇာမရဏဝက်အနေနဲ့ဘဝတည်းတွေ့မှာနော်ဝိပါကဝက်ဆိုတာဘာခေါ်တာလဲဓာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာနောင်ဖြစ်ရတဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဓာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွေ့မှာလဲအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲဓာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောပါသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ခန္ဓာဖောက်ပြန်ပစ္စည်းတဲ့တော့သဘောအစုဖြစ်ဖြစ်မှုဝေဒနေခန္ဓာခံစားတဲ့တော့သဘောအစုဖြစ်ဖြစ်မှုတည်ခြင်းခန္ဓာမဲ့တဲ့တော့သဘောအစုဖြစ်ဖြစ်မှုသင်္ခါရခန္ဓာစစ်စောပြုရင်တတ်သောသဘောအစုဖြစ်ဖြစ်မှုဝိညာဉ်နဲ့ခန္ဓာသိတတ်သောသဘောအစုဖြစ်ဖြစ်မှုဖြစ်ဖြစ်ဘာသစ္စာရလဲဒုက္ခသစ္စာလို့ပိုင်းခြားသိဖို့မလိုဘူးလား။ဒါဖြစ်ဖြစ်ဘာသစ္စာလဲအောက်ကွယ်နေနဲ့ပဲကွယ်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူ냐တဲ့ပိဿုပန်နဲ့အနာဂတ်မခြားနာဘူးအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရပါမယ်ခုရောက်ဆက်ဖယ်ကွက်မှာလားပိဿုပန်နဲ့အကွယ်ပရိစ္ဆသအကွက်ဖယ်နှကွက်ရှိတာကွက်နဲ့ဖယ်နှပါငါးလေးလီဒီရှစ်သွဲကိုလာနှစ်ပြားသစ္စာနှစ်ခုဒီခုအတော်ဒီနာ32ပါး
ဝိဇ္ဇာ သုံးပါးအစနေရမူလဝိသုံးဝါနှင့်ကာလသုံးပြားကိလေသာဝတ်ကမ္မဝတ်ဝိပါကဝတ်ကိလေသာဝတ်ဘယ်နှပါးလဲကမ္မဝတ်ဘယ်နှပါးလဲဝိပါကဝတ်ဘယ်နှပါးလဲကိလေသာဝတ်၃ပါးကိုဖော်ပြပါဟုတ်သစ္စာ၄ပါးကိုမသိတာခန္ဓာ၅ပါးကိုမသိအာရဏ12ပါးကိုမသိလက်18ပါးကိုမသိတာပရိစ္ဆသုတ်ပတ်တရားတော်ကိုမသိတာတီးတဲ့တီးထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားသိရဝိဇ္ဇာပေါ့ဤခန္ဓာအာနတ္တသစ္စာတရားပေါ်မှာလူနဲ့ကြမှာတက်သွားလို့နှလုံးသွင်းမှားတာကောဒါနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနတ္တသစ္စာတရားကြီးကဖြစ်ပြီးတော့မပြည့်ဘာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာလက်ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတာအဝိသတနာဥပါဒဤ၃ခုဘဝတည်းတွင်မှာလေဓမ္မဝတ်နှစ်ကိုထောက်အောင်မှာတစ်ကွက်ကနှစ်ကိုဓမ္မဝတ်အပေါ်ဆုံးအရက်မှာအပေါ်ဆုံးကိလေသာဝတ်ကမ္မဝတ်အဖြစ်နာမှာအမဲမှာအေးကိလေသာဝတ်နဲ့ကမ္မဝတ်ကိုသစ္စာဖို့တော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာဝိပါကဝတ်၈ပါးကိုဖော်ပြပါဝိညာဉ်ဝတ်အနေနဲ့ဘဝတည်းသွင်းပါလေဇာတိမှာထောင်းသစ္စာဖို့တော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာသစ္စာတော့အကွက်ဖန်တဲ့ကွက်ရှိတကွက်လည်းဘယ်နှပါငါလေးလီဤရှိတော်ကိုသာဓုခေါ်မူလနှစ်ပြားတစ်ခေါက်နမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သမုဒ္ဒသစ္စာအဖြစ်ကာမတရာတမာတိတိအာကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟုတ်လားဘာနာတိပါဒသသူရမေရယအဆုံးဘာနာတိပါဒသမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်အချမဲ့၌မရေတိရစ္ဆာန်ပြစ်တာအတူတကယ်လို့မဟုတ်ဘူးလားချမ်းသာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းဘူးလားဘာနာတိပါဒသသူရမေရယအဆုံးဘာနာတိပါဒသမိစ္ဆာတိတဲ့အဆုံးကိုရှောင်ကျင်ရင်အာကုသိုလ်လားကုသိုလ်လားကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နတ်ပြည်၆တာလို့မဟုတ်ဘူးလားရှင်းတဲ့တရားလားချမ်းသာတဲ့တရားဒါကုသိုလ်ကံကြောင့်ဖြစ်တာနော်
ကုသိုလ်ကံအကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ဖို့မကောင်းလားယုံကြည်တဲ့ပုဂ္ဂိုလ်ဘေးရင်မေးဦးမလားနက်ကြောမေးဦးမလားဝိဇ္ဇာတင်မေးဦးမလားဒါကံကိုယုံတဲ့ပုဂ္ဂိုလ်နော်ကံကိုမယုံတဲ့ပုဂ္ဂိုလ်ဘေးရင်မေးမနက်ကြောမေးမဝိဇ္ဇာမေးမှာပေါ့30တော့ထွက်ပါမလားထွက်ဘူးကွယ်အဲကြောင့်အကုသိုလ်ကံကုသိုလ်ကံတဲ့အားလုံး30တော့အပယ်လေးပုံကြတာအကုသိုလ်ကံလူဖြစ်လက်ပြရတာကုသိုလ်ကံအဲ့ဒါကံကိုယုံကြည်ရမယ်အကုသိုလ်ရှင်းတဲ့တရားကုသိုလ်ကချမ်းသာတဲ့တရားဝိညာဉ်မြင်သူသစ္စာပညာချင်းပရမတ္ထသစ္စာမဟုတ်ဘူးဝိညာဉ်မြင်သူသစ္စာကိုဟောတာကံကကျိုးယုံကြည်ရမယ်အာကောမှာကဉာဏ်ယုံကြည်ရမှာကကံအာကောမှာဉာဏ်ဆိုတာတမ္မာတိတိတမ္မာသင်္ကပ္ပပညာမေခင်နှစ်ပါးတမ္မာဝါမတမ္မာတိတမ္မာသမာဓိသမာဓိမေခင်3ပါးပေါင်းလို့တော့ရှုဉာဏ်မေခင်5ပါးအမြင်ခံရှုခံကခန္ဓာ5ပါးအာယုံအာရမိကပိုင်းခြားခန္ဓာ5ပါးကအာယုံတရားမေခင်5ပါးအာရမိကတရားအာယုံအာရမိကအဲ့ဒါလူတွေတရားအထုတ်တယ်ဆိုတဲ့ကိစ္စတရားဆိုတာမှန်တော့တရားလို့ခေါ်တယ်ဒါကြောင့်မௌဆံတော်ဘုရားကြီးမဉ္ဉဏ်ရခြင်းဝိပဿနာဉာဏ်အထုတ်ဝိပဿနာဉာဏ်ကိုရခြင်းရင်တေဂာတိတိအရင်ဖြုတ်တေဂာတိတိဖြုတ်ခြင်းခန္ဓာပိစ္ဆသုပ္ပကိုသိအောင်လို့ဟောခန္ဓာတဲ့ပိစ္ဆသုပ္ပကိုသိအောင်လို့ပါတဲ့အဲ့တော့ပစ္စည်းနာလျာကိုစိတ်အဲ့ဒါအခန္ဓာတည်းအာယုံအာရမိကပြန်ပြီးတော့လဲလာကြတယ်မျက်စိကျင်နာကျင်နှာခေါင်းကြည့်လျာကြည့်ကိုယ်ကြည့်မနှောအကြည့်အာယုယူပါယုံတက်တောင်ခန္ဓာရတောင်ဖက်လက်ပေါင်းဓမ္မယုံမျက်စိအကြည့်တော့ယူပါယုံအရှင်းမတက်ဘူးလားမြင်တဲ့စိတ်မပေါ်လားငါမြင်တာလားမြင်သိစိတ်မြင်သိစိတ်နော်အဲ့ဒီမြင်သိစိတ်ဆိုတဲ့မြင်သိစိတ်လေးဟာမျက်စိအကြည့်နဲ့ယူပါယုံအစင်းမတက်ခင်ဘယ်ရှိမှနေတယ်လို့လင်ညွန့်ညွန့်ပြခြင်းကထက်ကြလားနှစ်ခုတက်တော့လဲမြင်စိတ်လေးမပေါ်ဘူးနော်ငါမြင်တာလားမြင်သိစိတ်မြင်သိစိတ်တဲ့ငါမပါဘူးနော်အဲမြင်သိစိတ်တဝိညာဉ်တဲ့မြင်သိလို့ဖြစ်ကြလားမဖြစ်ရင်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါဘူးအစင်းလို့ခံစားလာလူလားဝေဒနာနဲ့လားဝေဒနာယမလားဝေဒနာလူမပါဘူးနော်ဝေဒနာအစင်းလို့မှတ်တာလူနဲ့ယမလားတင်ညာခန္ဓာနဲ့စစ်စောတာမှတ်တယ်စစ်စောတာလူနဲ့ယမလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမကြည့်ဤ၄ပါးပြည့်စုံမှမြင်သိသိဖြစ်တာလူနဲ့မြမလာနာမခန္ဓာ၄ပါးမျက်စိအကြည်ကလူနဲ့ဒီမှာဟုတ်ကြလားယူပါယုံအစင်းကလူနဲ့ဒီမှာဟုတ်ကြလားခန္ဓာဖွဲ့ကြတော့ယူပိခန္ဓာမရနာမခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းအဲ့ဒါအမြင်ခံအရှုခံတရားပေါ့ရှုဉဏ်ကတမ္မာတိတိတမ္မာသင်္ကပ္ပပညာမေကနပါတမ္မာဝါမတမ္မာတိတမ္မာသမာဓိသမာဓိမေက3ပါပေါင်းလိုက်တော့မေက5ပါးအမြင်ခံရှုခံခန္ဓာ5ပါးရှုဉဏ်ကမေက5ပါးအာယုံအာရမိကပိုင်းခြားကခန္ဓာ5ပါးကအောင်တရားမေက5ပါးကအာရမိကတရားအာယုံမှန်တော့တရားမှန်နေယုံကြည်တယ်ဘယ်လိုယုံကြည်တာလဲယူပိခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလူမဟုတ်ဘူးခန္ဓာ၅ပါးအဲ့ဒီယုံကြည်တဲ့ပုဂ္ဂိုလ်ကိုလူရှိတယ်နဲ့ရှိတယ်မြမရှိတယ်ဘလို့ဘာပြောသူလက်မခံတော့ဘူးလက်ခံပါမလားလက်မခံတော့ဘူးဒါကြောင့်အာယုံမှန်တော့တရားမှန်အာယုံကခန္ဓာ၅ပါး
အာယုံမှန်တော့တရားမှန်နေအဲ့ဒါစစ်စစ်ပို့လို့တယ်ဒါကဆက်ပြီးတော့ကြိုးစားကြအောင်တို့အဲ့လိုကြိုးစားတဲ့ကရုပ်ပဲခန္ဓာကြီးကဖောက်ပြန်ပြီးတော့မပြည့်လားဝေဒနာခံစားပြီးတော့မပြည့်တေညာမှတ်ပြီးတော့မပြည့်စေရနာဆက်ဆော်ပြီးတော့မပြည့်ဝိညာဉ်နဲ့ခန္ဓာသိပြီးတော့မပြည့်ဟောဖြစ်ဖြစ်ပဲတွေ့တယ်နော်အဲ့တော့အနိစ္စတွေ့တဲ့အချိန်ခန္ဓာ၅ပါးအနိစ္စတွေ့တဲ့အချိန်ခန္ဓာတွေ့သေးရလားခန္ဓာမတွေ့တော့ဘူးနော်အဲ့ဒါယုံကြည်ဖို့မကောင်းလားအာယုံအာရမိကပိုင်းခြားဖို့လိုတယ်အဲ့ဒီ၅ပါးစလုံးကအာယုံကအနိစ္စလို့မပြလားသိတဲ့ဉာဏ်လေးကအနိစ္စလို့မသိလားအာယုံကဒုက္ခလို့မပြလားသိတဲ့ဉာဏ်လေးကဒုက္ခလို့မသိလားအာယုံကအနတ္တလို့မပြလားသိတဲ့ဉာဏ်ကအနတ္တလို့မသိလားအာယုံအာရမိကအာယုံမှန်တော့တရားမှန်တယ်အနိစ္စဒုက္ခအနတ္တဆုလို့တော့ဖြစ်ပြီလို့မဟုတ်လားဘာသစ္စာချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့အမှန်သိသွားပြီနော်စဉ်းစားရှင်းလို့အမှန်သိသွားရင်တမ္မာဒိဋ္ဌိပေါ့အဲ့လိုစိတ်သိဖို့ကောင်းလားအဲ့တော့အမှန်သိတဲ့ပုဂ္ဂိုလ်ဒုက္ခသစ္စာအမှန်သိတဲ့ပုဂ္ဂိုလ်လူချမ်းသာရှိတယ်နဲ့ချမ်းသာရှိတယ်ပြမချမ်းသာရှိလို့ဘလို့ဘပြောသူလက်ခံမှာမလားတွေ့နေတာကလူချမ်းသာတွေ့တယ်လားဒုက္ခသစ္စာနဲ့ချမ်းသာတွေ့တယ်လားဒုက္ခသစ္စာပြမချမ်းသာတွေ့တယ်လားဒုက္ခသစ္စာအာယုံမှန်တော့တရားမှန်ရဲ့နော်အာယုံကဒုက္ခသစ္စာကွယ်ဟောအဲ့တော့လူချမ်းသာတွေ့တယ်လားဒုက္ခသစ္စာဒါအမှန်တည်းတော့အမှားမကြောက်လားလူချမ်းသာနဲ့ချမ်းသာပြမချမ်းသာနှလုံးသွင်းမှားတဲ့အဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ရင်အရင်လဲရင်အဖျားထိဖြစ်တယ်လို့ဆရာတော်သမတော်တွေမဟုတ်လားတဏှာဥပါဒံလာသေးရရှင်းလားဒါကိရိတာဝဲချုပ်တာပေါ့ကိရိတာဝဲတရားအားထုတ်တယ်တရားလည်းကိရိတာဝဲချုပ်ဖို့အတိကာကိရိတာဝဲချုပ်ရင်ကာမဝဲလာအောင်မလားကာမနောက်ခန္ဓာပေါ်အောင်မလားခန္ဓာမရှိတာနိဗ္ဗာန်ကွယ်ကိရိတာမရှိတာနိဗ္ဗာန်တဲ့ကြားလားနိဗ္ဗာန်ဝုန်းဝန်းကြီးပေါ်လာလိမ့်မလို့မောမိနေဟောမှာတယ်မှာလို့မယူဆနဲ့ကြားလားကိရိတာချုပ်တာခန္ဓာချုပ်တာခန္ဓာမရှိတော့မငြင်းဘူးလားကိရိတာမရှိတော့မအေးလားငြင်းတဲ့သဘောနဲ့အေးတဲ့သဘောကိုနိဗ္ဗာန်လို့ခေါ်တာဗျာအဲ့လိုစိတ်သိဖို့မကောင်းလားအဲ့လိုဆိုတာနှလုံးသွင်းမှန်မယ်ဆိုရင်မနစ်စာအထုညနေရတယ်ညနေအထုမနစ်စာရတယ်မဟုတ်ဘူးလားကြာရင်9ရက်ဖုတလနေလည်းမတွေ့တစ်နှစ်ကြာလည်းမတွေ့3နှစ်ကြာလည်းမပေါ်နှလုံးသွင်းမှားတာဗျာနှလုံးမှားတော့လွယ်ပါမလားဟဲ့လွယ်ဘူးကွမလွယ်တာဘလို့လဲမြတ်စွာဘုရားရှိခြင်းကဆန္ဒဆိုတဲ့ယဟန်ဖျားနဲ့ဖွားဖြစ်တော်မြတ်စွာဘုရား45မှာပြီးလို့ဝါလို40တက်တော်80ပြိဋိဘံပြုသွားတယ်ဆန္ဒယဟန်ဟာသောတာပန်မတည်ဘူးကွယ်ဒါဖြစ်ဖြစ်ပဲရှုနေတာနော်ဖြစ်ဖြစ်ကြီးတဲ့ရှုနေတာဘာကြောင့်မရတာလဲပရိညာ3ပါးမှာညာတပရိညာတိနပရိညာပါဏပရိညာညာတပရိညာမပါဘူးငါမပြုတ်လို့ငါမပြုတ်ဒိဋ္ဌိငါမပြုတ်လို့ဒိဋ္ဌိငါမပြုတ်လို့တဏှာသက်လစ်လာဖြစ်ဖြစ်ဒိဋ္ဌိငါပြုတ်ပြီးခါမှဖြစ်ဖြစ်လစ်လာမှာဒိဋ္ဌိမပြုတ်ပြလဲတဏှာသက်ပေါ့မြတ်စွာဘုရားအရင်ကြကြလစ်ကြည့်တော့ကောင်းရောဒိဋ္ဌိသက်တရားဗျစဉ်းစားနော်ဒိဋ္ဌိပြုတ်ပြီးပြီဆိုတဲ့အခါ6တွာရမှာပေါ်ရှင်တဲ့တရားပေါ်တပ်ပြီးသင်္ခါရအနိစ္စလို့ဟောမဟုတ်ဘူးလားကဲပေါ်လာတဲ့တရားတွေဟာအနိစ္စမှလမ်းဆုံးနေဆုံးဘူးလားဆုံးပါရဲ့အဝေဒနာပေါ်တာဝေဒနာကပေါ်ပြီးမပြည့်လားတင်ရလဲပေါ်ပြီးတော့မပြည့်လား
တိတိကျကျပြောတာဝေဒနာခံစားပြီးတော့မပြည့်ပညာမှတ်ပြီးမပြည့်စေရနာဆက်ဆော်ပြီးတော့မပြည့်ဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်ယူပခန္ဓာဖောက်ပြန်တော့မပြည့်ခန္ဓာ၅ပါးတွေ့ရလားမရှိလားမရှိတာအနိစ္စပဲတွေ့တာအနိစ္စတွေ့တယ်နော်ခန္ဓာတွေ့ရလားမရှိတာတွေ့တယ်ဒါအနိစ္စတော့မဟုတ်ဘူးလားသိတာကမေကားတော့မဟုတ်ဘူးလားတဏှာလာသိရလားဥပါဒံလာသိလားကံလာသိလားပရိစ္ဆသုတ်ပတ်၃မျိုးမပြည့်လားတဏှာပရိစ္ဆသုတ်ပတ်ဥပါဒံပရိစ္ဆသုတ်ပတ်ကံပရိစ္ဆသုတ်ပတ်၃မျိုးပြည့်တယ်နောက်ခန္ဓာစမသိလားနိရောဓသစ္စာလို့မဟုတ်ဘူးလားအဲ့လိုစဉ်းစားနိရောဓသစ္စာအခန္ဓာချုပ်ကိလေသာချုပ်ပေါ့အဲ့ဒီနေရာရောက်ကြိုးစားအထောက်ရမယ်ကြားလားအဲ့ဒီအတိဉာဏ်လေးရပြီးတော့မှအေးမယ်ကဲမယ်လူမယ်တဲမယ်ဆိုနိဗ္ဗာန်ပြည့်စုံဟောတုနိဗ္ဗာန်ကလို့ဘယ်ဘုံမှမလို့ဘူးပေါ့နော်လိုရဲ့လား30တုံးကမလို့ချင်းလို့လူတာကွာသစ္စာသိလို့လူတာအင်မတန်ရှင်းတဲ့တရားကိုခံရရတဲ့ပုဂ္ဂိုလ်ဟာဩနာတိလွတ်ခဲ့လားတတိကြီးကလည်းဩနာတိလွတ်ခဲ့လားရှင်မြင်းကြီးကဩနာတိလွတ်ခဲ့လားမလွတ်ဘူးနော်ပါသစ္စာလေးအဲ့လိုသိတဲ့အခါဌာနကလွတ်ချင်လို့လှူတဲ့အလှူဆိုတော့ကဝိဝတ္တဒါနလို့မဟုတ်ဘူးလားအဲ့ဒါခန္ဓာကိုအကျိုးပြစ်ကိုသိလို့လှူခါမှမက်ကနိရောဓလို့ဟောတာဗျာအဲ့လိုစိတ်သေးပုံမကောင်းလားကံကိုယုံကြည်ရမယ်နော်ဉာဏ်ကိုအားကိုးရမယ်ကြားယုံကြည်ဖို့မကောင်းလားတဲ့တခါပြင်ပြီးတော့လေ့လာကြအောင်လို့ကံဖြစ်ကရှားတော်သမတော်ဒီပြောရတယ်ညောင်ကြီးတော့လူများတော်ညောင်မကြီးတော့ရတယ်ညောင်ပြီးတော့လူများတော်ညောင်စီတော့ရတယ်ကြားဘူးရတယ်ကြားဘူးတယ်နော်ရှေးထိကြောကကြီးကအနဘာယမြေကပန်းဆွမ်းအတူမြေရိပ်ပြီးတော့မှအဲ့တဲ့မြေကိုရောင်းပြီးတော့မှစားဝတ်နေရှာတယ်အန္တဘာယမြေကပန်းဆောင်းရာသီဥတုကဆောင်းရာသီစောစီစီသမင်းချက်ထားခဲ့တယ်အပြန်ခါလို့စားဖို့ရာသီဥတုနဲ့ပတ်သက်ဆောင်းရာသီမြေလိုပြန်လာခဲ့တဲ့အခါဣစကဗုဒ္ဓအရှင်မြတ်ကဖလသမဘတ်ကအထွဲ့ဆွမ်းခံကြွလာတယ်အန္တဗာမြေမှမြေလိုအပြန်သွားတွေ့အရှင်ဘုရားရက်ပေါင်းဗျာတမျိုးလုံးမှာကြည့်ချင်လို့ကြည့်တပည့်တော်တော့ဆဲတဲ့ပုဂ္ဂိုလ်တယောက်ကမရှိဘူးတဲနေ့တော့တပည့်တော်ကိုချီးမြှောက်တော့မှာတဲ့အဲ့ဒါနဲ့စိတ်နဲ့သူ့နောက်ကိုလည်းသွားတယ်မျိုးထဲဝင်လို့တပြနှစ်ပြသွားတော့သူအိမ်ဝင်ဘက်ကိုရောက်တတိယအိမ်ဝင်နောက်ဖိတ်တန်ရလဲမနေတော့မြေပြီးတော့ရောင်းစားလာရဲနေလို့အပြန်မှာစားဖို့လို့ခြေထားခဲ့တဲ့သမင်းကိုခူးပြီးတော့မှငပိဖုံးလေးနဲ့လှူလိုက်လောင်းလိုက်တယ်မနစ်စောစောကခြေထားခဲ့တဲ့ဆောင်းရသည်ဆိုတော့အေးနေတာပေါ့ငပိဖုံးကလည်းစီပါပုံမကြဘူးအရှင်ပြောက်တဲ့နဲ့ဆွမ်းလှူတဲ့ကိစ္စကုသိုလ်ကံစေနာကြောင့်တဲနေ့အချိန်ကစမရှိမဝမလှဆိုတာပြီးတော့မကြားပြသေးနဲ့အသင်တောင်းတဲ့ဆိုတဲ့ပြည့်စေတဲ့ထိချက်ဆောင်တဲ့တမိကတာလူခေါ်တယ်သုံးရင်အတန်ကစားစားရင်လို့အတန်ကအလွန်ကောင်းစားစားလာတထေးကြီးကကြားတယ်အခုတာလူခေါ်တာဘယ်လိုလဲငါထိချက်ဆောင်တဲ့တမိဘယ်လိုအလူတာလူခေါ်လာအန္နဘာယမြေသမိုင်းဆွမ်းလူငါတာလူခေါ်တယ်ငါခါတဲ့ကရှေ့ပြီးတော့အပါတစ်ထောင်ကျော်ပြီးတခါမှမခေါ်ပါလားရဲခန္ဓာလည်း1500ကျော်ပြီးတခါမခေါ်ဖေရတဲတာလည်းမခေါ်ကြောင်းဆောက်တာလည်းမခေါ်အမျိုးမျိုးကုသိုလ်လုပ်တာဘာလို့ခေါ်တယ်လဲတတိယလူငါတာလူမခေါ်နိုင်ဘူးဘာဖြစ်လို့လဲဆန်ဒီလေးမှာနှုတ်စဉ်နှလုံးရောက်ပါတယ်တလုံးရောက်ပါတယ်တပိတ်တမှာနှစ်ချက်သားရောက်သုံးချက်သားရောက်ပါတယ်မခေါ်နိုင်ဘူးတဲ့ကြားလားသီလနဲ့မပြည့်စုံဘူးတဲ့တတိလှူတာနေတာမဟုတ်ပြိတ္တတခါတခါပဲတောင်းချီပဲနဲ့ပြိတ္တတည်းဥပ္ပငွေရတာကတမျိုးကျွေးတာကုံတော်ဝါရေတော်ဝါ
公德王们杀了耶德王，耶德王们杀了သက်သက်了，送追了，ဗလာတိကတစ်မျိုးအညင့်ကတစ်မျိုးဇက်ကတစ်မျိုးပြိဿကျင့်ခါတယ်ကြည့်တာပြိဿတရားအာရပါရပါအဲ့ဒီလူမျိုးတော့မတွေ့ဘူးမကြုံဘူးတော်ပါပြီတော့ကွတတိကြီးလို့ရှင်းဖို့ရတယ်ပြိဿကကြားရစဉ်းစားဖို့မကောင်းလားရှိချက်တော်နဲ့ပြတာရုမခေါ်ဗျဒါကြောင့်ညောင်မင်းကြီးလောက်ပြညောင်စည်းလောက်ရတယ်တန့်ရှင်းရလားသီလနဲ့မပြည့်စုံဘူးအာဏပါသီလနဲ့ပြည့်စုံလေကြားလားအဲ့ဒါနဲ့အာဏပါရဟေ့မဲ့လူငါ့ကိုရောက်အသပြားတစ်ထောင်ပေးမယ်တတိကြီးအသပြားထောင်ပေးတာမရောက်နိုင်ဘူးတဲ့ငါမွေးတယ်တဲ့ဘုန်းကြီးကမွေးတော့ရောက်တော့မှာကွာမရောက်နိုင်ဘူးတဲ့ငါမွေးတယ်တဲ့တော့လည်းအမျှပေးတယ်မဲ့လူတတိကြီးကအမျှပေးတယ်ငါလေရော့ကုန်မလားမသိဘူးတဲ့ငါလူတဲ့အရှင်သခင်မဲဦးမယ်တဲ့ရုပ်တဲ့ငါပေးနေဘူးတဲ့သွားတော့ရဆောက်တဲ့အရှင်သခင်သွားမိတယ်တပည့်တော်အလူကိုတတိယဝေတယ်ဗျာအစပြတစ်ထောင်ပြီးတော့မရောက်နိုင်ဘူးမရောက်နိုင်လားအမျှပေးတော့တောင်းတယ်အမျှပေးရော့မလားမရော့ဘူးလားဗျာမရော့ဘူးပေးတာပေးလိုက်မရော့ဘူးဆိုတာတပည့်တော်နားမလဲဘူးမရော့တာသိချင်သေးတယ်အဲ့ဒါရှင်းပေးပါလေမရော့ဘူးဆိုတာတပည့်တော်နားမလဲဘူးအတိတ်ပဲမပေါက်ဘူးမရော့တာသိချင်တယ်တဲ့အလွန်မေးတဲ့တာဘုန်းကြီးတို့လည်းပေးတာပေးစားပေးတော့မှအတိတ်ပဲမသိပေးနေပေးလိုက်မှာကြားလားအဲ့ဒါသိချင်တယ်ကောင်းပြီအကာလညမီးထွန်းထားမြောက်ကအင်္ဂါမီးလာညှိထွန်းမယ်မြောက်ကအင်္ဂါယူမြောက်ကအင်္ဂါမီးမလင်းဘူးလားသူမီးရော့ရလားတောင်ငယ်ကလာညှိထွန်းတောင်ကအင်္ဂါမီးမလင်းလားသူမီးကရော့ရလားအနောက်ကအင်္ဂါလာညှိထွန်းအနောက်ကအင်္ဂါမီးမလင်းလားသူမီးကရော့ရလားအရှိကလာညှိထွန်းအရှိမှမီးမလင်းလားသူမီးကရော့ရလားတေဝါလုံးကညှိထွန်းတော့တရားတေဝါလုံးမီးမလင်းလားသူမီးရော့ရလားခြေနဲ့ပြီးတဲ့ပြေးတော့မလဲအဲ့ဒါတော့အတိတ်ပဲသိဖို့လိုတာအခုကသိဟန်ဆောင်တာခက်တယ်ကြာနော်စဉ်းစားဖို့မကောင်းလားမသိဖ ೇನೆ ပြေးလက်တာဒီထိတိမိမရှိဘူးအဲ့ဒါလို့သိဖို့လိုသေးတယ်ကြာညောင်စည်းလောက်လို့ညောင်မီးလောက်ရတာကွာဟောကညောင်မီးလောက်ညောင်စည်းလောက်ဟဲ့တဲ့ဖဲမှာကွာလဲသီလပြည့်စုံတာမပြည့်စုံတာမချာနာဘူးလားသီလချန်နဲ့အလှကွသီလချန်နဲ့အလှတတိကြီးကလောဘချန်နဲ့အလှအဲ့ဒါလှချင်းတက်ချင်တာငါလားစေတယ်နာလူလားစေတယ်နာနဲ့လားစေတယ်နာမြမလားစေတယ်နာအဲ့ဒါအလှစေနာကိုလောဘချန်နာလူချမ်းသာဖြစ်ချင်တာလောဘနဲ့ချမ်းသာဖြစ်ချင်တာလောဘမြမချမ်းသာဖြစ်နေတာလောဘကဲအန္တကသီလချန်တယ်နော်အဲ့ဒီဘောကတည်သွားတဲ့ကအန္တမယအနုရုဒ္ဓမင်းသားအနုရုဒ္ဓမင်းသားတော့ဖြစ်တယ်ဘုရားညီတော်ဘောပါ30နှစ်အရွယ်ရောက်တော့ဒိုးထိုးကစားတယ်ပီတိပေါက်ကစားတယ်ကျင်ကစားတယ်ဆာလောင်မွက်တဲ့ကမိခင်ရှင်မှာစားစရာတော့အတောင်းခိုင်းတယ်မိခင်ကလည်းအရှင်တဲ့သားတောင်းတဲ့ကပေးနေအောင်လို့ရှင်တဲ့လုပ်ထားတယ်တနေ့တနေ့တော့ရဲဝေးဧည့်သည်တွေကရောက်တော့ဧည့်သည်တွေနဲ့စကားပြောတာနဲ့သားတွေ့ဒီစားမလုပ်နိုင်ဘူးအတောင်းခိုင်းတဲ့ခါကျတော့ငါသားရဲ့ဒီနေ့တော့ကဒီစားဧည့်သည်ရောက်တော့မလုပ်နိုင်ဘူးစားရမရှိဘူးပြောတော့စားရမရှိဘူးတဲ့အဲ့ဒါမရှိတဲ့မှုကိုသွားတောင်းချင်ခိုင်းတော့မရှိတဲ့မှုကိုပေးလိုက်ပါတယ်ကြဟောအတွက်ငါသားမရှိတာနားမလဲဖဲဘူးမရှိတဲ့အကြောင်းသိစေရမယ်ဆိုဥက္ခံကပေးတော့ဥက္ခံကပေးတယ်ဥက္ခံကယူသွားနေတော့လူမင်းဖုံးကြည့်နဲ့မင်းမနေပိုင်နဲ့ဒီကနဲ့ဩဇာထည့်ပေးတော့ဟောရောက်ဖွင့်ပြီးတော့စားတာစောစောကပေးပါတော့ဗျာမရှိတဲ့မောကသားတို့ကောင်းနေတယ်မရှိတဲ့မောကသားတို့ကောင်းနေတယ်ဗျာကဲလူမင်းဖုံးကြည့်နဲ့မင်းမနေပိုင်ယုံကြည်ဖို့မကောင်းလားအဲ့ဒါလိုစိတ်သိဖို့လိုတယ်စဉ်းစားနော်သီလချမ်းသာနဲ့လောဘချမ်းသာတူပါမလားခန္ဓာတရားသစ္စာသပရိစ္ဆသုတ်ပတရားကိုသိရင်တတိပညာချမ်းတယ်တတိပညာချမ်းတော့ခါလူရတန်းရနေစဉ်းစားကြပုပ္ပါမုံစပရစေရနာစေနာသုံးတန်ပြည့်မှာအကျိုးပြားတယ်ဆိုတာကြားဖို့ရတယ်စေနာသုံးတန်ပြည့်မှာနော်စေနာသုံးတန်ပြည့်မှာလို့လူကြမလို့
နောက်လျှောက်ခေါ်တော့အဓိပ္ပာယ်ပေါ်မှာမဟုတ်ဘူးကွအဓိပ္ပာယ်ပေါ်ရင်တလုံးတည်းသိအကျိုးရှိတယ်တလားဟောတော့မသိနကားပဲကျုပ်ကလည်းလူရှင်းလူရစေနာသုံးတယ်ပြက်ပြီးသားကျုပ်ကပြက်တယ်စေနာသုံးတယ်ရုပ်ကိုမေးလို့လည်းမသိနာမ်ကိုမေးလို့လည်းမသိပြက်တယ်တဲ့ဗျာရုပ်နဲ့မသိပဲစေနာဘယ်လိုပြက်မှာလဲစေနာအောင်ပြက်ပါမလားရုပ်နဲ့မသိစေနာသုံးတယ်ပြက်တယ်ပုဂ္ဂိုလ်တ attva ကမပြောက်အဲ့ဒါကြီးလိုတယ်ကောင်းပြီတဲ့စေနာသုံးတယ်ပုပ္ပါမုံစပါစေနာအလှရှင်နေရှာရကြတော့တဲ့နေ့ကျုပ်ဆွမ်းရွက်အလှကျုပ်တောင်းဝင်ကြတယ်ဆိုပထမလှခြင်းနဲ့စိတ်ကြွေးခြင်းနဲ့စိတ်လေးဟာလူလားပုပ္ပါစေနာပထမပေါ်တာနော်အပုပ္ပါစေနာပေါ်တော့ကကြွေးဖို့မွေးဖို့တွေကိုမကြံစီရပြီဘူးလားအားလုံးကုံလုံးစင်တဲ့လို့ပြီးတော့ကျိုးဖို့စင်တဲ့ထားတော့စီစံစားငါပြည့်ကိုရုပ်ကျက်သွမ်းရှေ့ဆက်ပြုတ်ဆက်စင်တဲ့လို့မထားဘူးလားအဲ့ဒါပုပ္ပါစေနာအဲ့လိုပြည်စုံပြီဆိုတော့ပုပ္ပါစေနာကတည်သွားတော့တာကွာစာလို့တော့အနိစ္စရောက်တယ်လို့ခေါ်တာပေါ့ပုပ္ပါစေနာတည်ပြီးတော့ချစ်ပြုတ်ပြီးတော့မှကဲတဲ့နဲ့ကိုယ်ရင်ကတ်မယ်ဓာတိကမုံဆစေနာလေးပေါ်လာတာအဲ့ဒါပုပ္ပါစေနာရှိမုံဆစေနာပေါ်လို့ရပါမယ်အာယုံတစ်ခုပြင်လို့ရတယ်ပုပ္ပါစေနာကျန်ပြီးတော့ပြည့်သွားတယ်ပုပ္ပါစေနာတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စအတိရာမေကကျေမုံဆစေနာဝင်လာပြီငါကိုယ်တိုင်ကဲ့မယ်တတိကမြောက်ကဲ့တာကျေမုံဆစေနာကဲ့ပြီးတော့ကမုံဆစေနာလေးကပြည့်မသွားဘူးလို့ပြည့်သွားတော့ကပရစေနာဝင်လာတော့တာငါအလူထမြောက်ပြီလို့ဝမ်းမြောက်ဝမ်းသာဖြစ်မလာဘူးလားအဲ့ဒါပရစေနာပုပ္ပါမုံစပရစေနာကဲပထမစေနာကပုပ္ပါစေနာအနိစ္စမရှိတာအနိစ္စတိတာမေကာဆိုတော့တဏှာလာသေးရကဲမုံစစေနာလည်းတတိကမြောက်ကပ်ပြီးတော့သူကလည်းပြည့်မသွားဘူးအပြည့်တဲ့တိရနောက်တဏှာလာသေးရပရစေနာငါလူအောင်မြင်ပြီးတော့အထမြောက်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးမပြည့်ဘူးလားကဲအနိစ္စလို့တိတာကမေကလို့မဟုတ်ဘူးလားတဏှာဥပါဒံကံလာသေးလားရိစ္ဆသုတ်ပတ်သုံးမျိုးမပြည့်လားအဲ့ဒါကြောင့်လို့စေနာသုံးတယ်ပြည့်ဖို့ပြောတာနော်လှူတယ်ဆိုတဲ့ကိစ္စလည်းစဉ်းစားကြအပြောတော့ပြောတယ်မသိကဲအခုဘုန်းကြီးကိုကြည်ညိုတဲ့ပုဂ္ဂိုလ်ဥပမာတကန်းကအင်မတန်ကောင်းတဲ့တကန်းစီဝန်စီထဲမှာနံပါတ်1ဒီပြင်အသင့်တဲ့စီဝန်စီတွေက1000သူက15000လောက်ပေးရမယ်ဘုန်းကြီးကိုကြည်ညိုတဲ့ဘုန်းကြီးလှူချင်တာဘုန်းကြီးလှူတယ်ဆိုရတော့နော်လှူတဲ့အခါမှာတန်ကက်တဒီမှာမြတ်စွာဘုရားရှိစဉ်ကမိထုတော်ကောရမီတကန်းရစ်ပြီးတော့သားဖျားကိုလှူမယ်ဆိုတော့တကန်းရစ်တာမိထုတော်ကောရမီတဲ့ငါဖျားတစ်ပါးတည်းလှူတော့ငါဖျားတစ်ပါးတည်းရတာပေါ့တိတ်အကျိုးမရှိဘူးတန်ဃာကိုရေမှဲပြီးတော့လှူပါတယ်တန်ကက်တဒီမှာတန်ဃာရေမှဲလို့ရှိရင်ငါဖျားလည်းရတယ်တန်ဃာတွေလည်းရတယ်သမုဒ္ဒရာရေဆယ်ဝင်ပုံးတွေချင်းကြည့်ဘယ်နှပုံးရှိမလဲလို့မမေးဘူးလားမရေတွေ့နိုင်ဘူးတဲ့အဲ့လိုအကျိုးများတယ်တန်ဃာလူပါတန်ဃာတတိမှာအဲ့ဒါပြောတာဆိုတာကြားဘူးတယ်တိတယ်သဘောမပေါက်ဘယ်လိုလဲတဲ့ဘုန်းကြီးကတ်တယ်ဘုန်းကြီးလည်းခင်ရတယ်အနားမှာရှိတဲ့ရန်တပါရော့ဘုန်းကြီးဆွဲလိုက်တယ်လူလည်းပြန်တာဟောကလူတဲ့လူကကျင်နေမလားမကျင်နေဘူးနော်မကျင်နေဘူးနော်ဒါနဘာဝနာဘုန်းကြီးလှူတော့ဘုန်းကြီးလည်းထဲရောက်ပြီသူကဟုတ်ကလားဘုန်းကြီးဟာကွာဘုန်းကြီးကဟောလှူတော့တော့သဘောမကျဘူးကြဘူးကဲတဆင့်လှူတော့ကကုသိုလ်ပွားမလားဘူးလားသူ့ကပွားမှာဟဲ့ခုတော့သဘောမကျဘူးတဲ့စဉ်းစားအိုးကိုယ်စစ်ကိုမေးကြအောင်ဗျာအဲ့လိုလေ့လာဖို့မကောင်းလားမေးဒါနဘာဝနာသီလဘာဝနာပွားတာကုသိုလ်တိုးမနေဘူးလားကုသိုလ်ဆိုတာရှင်းတဲ့တရားလားချမ်းသာတဲ့တရားချမ်းသာတဲ့တရားကွယ်ရှေ့ကတတိကြီးရှိတယ်လက်မနစ်စောစောလမ်းလျှောက်သွားတာ
给你嘛，一到起这个起到这个起中了嘛，选里面了，这天气弄个，年路哦，标着多少了，看不中去，来比了几的，这天气面呢，我都标么啦，这天气来呀，感觉呢，18磅的，高3磅的，公米数别的，这天气给的公米数别的，这天气标没别不，牛闹起别人别不。早起了，这天一扫大个的，你说别得人懂的讲你，这讲你没出来的，讲了，这天也不是记的，古都的多远米的，晚上来看这天气嘛，都扫来讲你没弄多来嘞，古都的多远的，讲你了，这没扫不了扫么了，古都的多远的，这古都要了拉多的了。风一来说，那哇，最忙的汤咖不喏，那苗台，这在住在别路了，没别路了，没别路嘛，米老多了，到嘛那苗里地的，那苗个养嘛人啦，别家吧，预说吧，那苗东西地的，现在不么讲了，现在的路线30不路的，俺住的得多远的呀，现在不，古都上多了，在古都多了，变现在家红路。干就用这样，公的你呢，我最别他的公的，这政府，这经当了面，这经当了没呀？当然当没呀，谁说了呢？谁说为？没有过去上文怪，都欠他人，混了搞不了多嘛。没有过敲了是为没有，不如呢？那路标了搞，北亚没路啊，谁欠咱们啦？谁补们啦？谁补的呢？这不得一年贴他的补么啦不啦？一贴到A么啦不啦？这补不嘛那个都谁拿点就背的，其实不么讲了。那个后路啊那个看那当一呀吧呀我们背的不会，是所谓，古多了，古多，空气路什么去的？干我那个，有个不能说引起下楼去的，500多追一的。最重要的，还阿龙你讲呀，那你路上路比呀，那稍微你一个不如嘞，加嘛一个不如嘞，屋里人加嘛一来讲嘛，稍微你一点点，屋里有北昂路下来嘞，压不没压不屋里没比呢，想着没压不，没压那着没担心不还，他多干么生呢，压吧没压的非担心不嘞。你是天当的家，在对多干么生呢？里是个有的标着，好路是生意嘛，那是天当的。这不是一天路里的嘿，现在我们讲了，就是个这等么样不？你瞅他，看你瞅他，今天嘛生啊等了年对的，就是这等么样的话，车里等了呀嘛不？不说等你都是那么样的，等的车上嘛，都那个的啦。没有的品种了，给他几古多，这都是那的就背不了。那种是差不多的，用几步没讲了，用几步路的，些个没事也高低高的天，那娘我说南北的，沙浪没得了热出多了，地上啥个梦没地上我出多了，好梦我没来热气的，梦别的我没来热气，小奶没。起码也没屁股，过一年过6岁那个多了没？因为边没，刚嘛的，6岁了。好要的，电龙最没苦啦，电龙什么嘛吧？我说里面鸟啦，没嘛保护人家开的，呀的过，我说里面说没保护人家开的，这是老鸟啦，没事也过的干的去，人家说叫杜鹃嘛个面呢。先毛个人我多毛路看着了，路看见人的抓到了，不可能是包送天嘛，路嘛天数嘛抓着了，嘛就路面嘛走了，路看人的了，过了不老把人俺们路不的，不老把人不路俺们抓不的，抓不的嘛抓着了，路吧路俺们抓不的，起码也在过着抓嘛抓，下月估计在下月。
ရှားဆိုတေးသေးလေးလေးသေးခံတော့မှမရှိသေးသေးလေးသူ့လက်ထက်ရောက်တော့ကြီးဖြစ်သွားတာရှားရောလားမုံကသေးသေးထက်ရတော့ကြီးဖြစ်သွားတော့မုံတွေကအဲ့ဒါနဲ့တဲ့ကိုတော့သာပုံတွေခွာလို့မရဘူးလူကလောင်းအောင်ခွာလို့မရပုံပဲမှချီတော့ပြက်သွားဖျားကြောင်းတော်ကိုခေါ်သွားတော့တာကြောင်းတော်ရောက်တော့တန်ဃာအပန်း900ပြင့်ပြီးတော့မှုန့်စီကျော်ဆွမ်းကတ်တာဗျတန်ဃာတွေအဝပုံပေးတာတန်ဃာအပန်း900မှုန့်စီကျော်ဆွမ်းကတ်တာတတိကြီးမြင်တာမြင်လေစားတယ်မြင်လေကဲသမတတိရဲ့မှုန့်မဲရော့လာတယ်မရော့ဘူးတဲ့ကုသိုလ်ကအဲ့တလို့တဲ့တတိကြီးတဲ့မရော့ဘူးတော့ကုသိုလ်ကရော့တယ်အမျိုးမဟုတ်ဘူးတဲ့အကုသိုလ်ကဒါအကုသိုလ်ဝင်ကုသိုလ်ရော့ရတာတဲ့အကုသိုလ်ဝင်ကုသိုလ်ရော့ယုံကြည်တယ်အဲ့တဲ့နေ့ကစားမရှိကောတိကတတိကျွတ်သွားတာကြားလားအဲ့ဒါယုံကြည်ဖို့မကောင်းလားအခုလည်းကိုယ်ကတ်တာကိုယ်တစ်စိကတ်လိုက်တာဟောတိုးလာတော့တာမတိုးဘူးလားတစ်ချိန်ကနှစ်ချိန်တစ်ချိန်တော့ကုသိုလ်တွေတိုးနေတာလူတွေကအဲ့ဒါမသိငါသူ့ရေမှန်းလို့ပါတော့ကွာဟောလူဆွဲလားငါမကျင်းတဲ့အတိုင်းမလားဘူးလားအဲ့လိုစဉ်းစားကြထိတိပင်မလေးလားဒါကျွေးချင်တာမွေးချင်တာလူနဲ့ဓမ္မလားဖြစ်တယ်အဲ့ဒါစဉ်းစားသာဇာတာဖြစ်တဲ့စိတ်တဝါယောဂရုပ်တရားမရလားနဲုံနှစ်ပါးကွလူလားနဲ့နေရောနဲ့လားနဲ့နေရောဓမ္မလားနဲ့နေရောဟိုနောက်ပဲတွေ့တယ်သူတို့ဆိုလူဆွဲတိတိနတ်ဆွဲတိတိဓမ္မဆွဲတိတိမကြုတ်ဘူးလားတိတိပြုတ်ရင်ဓမ္မရေးသူကဖန်ဆင်းတဲ့ထာဝရစာဖန်ဆင်းပိကုနဲ့ဖန်ဆင်းတဲ့ယုံမလားဝိဇိကိစ္စမချုပ်ဘူးလားအာတဝနဲ့ဒိဋ္ဌာသွားနဲ့ဥစ္စာသွားချုပ်တယ်ဗျအာသွားဒိဋ္ဌာသွားဥစ္စာသွားချုပ်တယ်ဆက်ပြီးတော့ကြည့်တော့နဲဟုတ်ကျန်တာပါကယုတ်တရားပေါင်းပြန်ပြီးတော့ပြည့်နန္တရားကသိပြီးတော့ပြည့်ဖြစ်လို့မောတော့နေဆာလားအနိစ္စအနိစ္စမမြဲချေတရားဒီချမ်းသာတဲ့တရားလားရှင်းနေကြရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဤဒုက္ခတရားကိုပိုင်သူရှိရလားတဲ့လွာအလိုတို့လက်ကြလားအကျက်တို့ပါရလားအနတ္တလို့မောလားအနိစ္စဒုက္ခအနတ္တတွေ့တယ်နော်အဲ့လိုရှိသေးပုံမကောင်းလားအနိစ္စတရားနဲ့နောင်နဲ့ပိုင်းခြားဖို့လိုတယ်ဒုက္ခတရားနဲ့နောင်နဲ့ပိုင်းခြားဖို့လိုတယ်အနတ္တနောင်နဲ့ပိုင်းခြားဖို့လိုတယ်အနိစ္စတရားဒုက္ခနောင်တွေ့သေးရဲ့လားဒုက္ခတရားတွေ့တဲ့အချိန်နောင်တွေ့ရဲ့လားအနတ္တတရားဒုက္ခနောင်တွေ့တယ်လားဣရဏပရိညာနာယုတ်ကိုတွေ့တဲ့အခါလူနဲ့ဓမ္မတွေ့ရဲ့လားညာတပရိညာအဲ့ဒီညာတပရိညာမပါလို့ဆန္ဒရန်45နှစ်အာထုတ်တာဒိဋ္ဌိပြုတ်ခဲ့တာအဲ့ဒါဖြစ်ဖြစ်လို့လုပ်ပါပဲအနိစ္စဒုက္ခအနတ္တဒိဋ္ဌိကမပြုတ်ငါမပြုတ်တော့ကတဏှာသက်ဖြစ်သွားတာဗောငါပြုတ်ဖို့အရေးကြီးတယ်နော်အဲ့လိုစိတ်ပုံမကောင်းလားကဲအနိစ္စဒုက္ခအနတ္တတွေ့တော့ကနာယုတ်မတွေ့နာယုတ်ကိုတွေ့တဲ့ကလူနဲ့သမာမတွေ့ညာတပရိညာတွေ့တာကနာနေယုတ်ထင်တာကလူနဲ့သမာတွေ့တာကနာနေယုတ်အနိစ္စဒုက္ခအနတ္တတွေ့တဲ့ကနာယုတ်မတွေ့တွေ့တာအနိစ္စတွေ့တယ်ဒုက္ခတွေ့တာအနတ္တတွေ့တယ်တိရဏပရိညာအနိစ္စဒုက္ခအနတ္တဆွလို့တော့ဖြစ်ပြီလို့မောဘူးလားမဟာသစ္စာဒုက္ခသစ္စာအမှန်တိတာယတာဘုဒ္ဓဉာဏ်လို့မောဘူးလားရှင်းတာကလွတ်လို့ခန္ဓာမှာဘာများရှိသေးလဲရှင်းတာလွတ်လို့မတွေ့ဘူးနော်ဒါအမှန်တည်းတိတာယတာဘုဒ္ဓဉာဏ်ပေါ့ဒုတိယဆက်ပြီးတော့ကြိုးစားဖြစ်တယ်ပဲမတွေ့လားမဟာသစ္စာဒုတိယဒုက္ခသစ္စာပေါ့ဒုတိယကျတော့အတိညာကရင့်လာပြီခန္ဓာကလွတ်ခြင်းတဲ့စိတ်တွေခန္ဓာကကြွက်ခြင်းတဲ့စိတ်တွေမပေါ်လားနိဗ္ဗိန္ဒဉာဏ်လို့မဟုတ်ဘူးလားခန္ဓာကလွတ်ခြင်းတဲ့ကြွက်ခြင်းတဲ့စိတ်တွေပေါ်ပြီနော်နိဗ္ဗိန္ဒဉာဏ်အဲ့တဲ့ပုဂ္ဂိုလ်အပြောဆိုအနေထိုင်နေအခါတိုင်းနေတူရလားမြင်တဲ့နုညက်သိမဟုတ်သွားပြီနော်လောကကြီးကိုပြေမုံကြီးဝဲပြီကြားရလားအပြောဆိုတဲ့တစ်မျိုးပြောင်းလာတယ်အနေထိုင်နေပြောင်းလာတယ်နိဗ္ဗိန္ဒဉာဏ်တဲ့တရားရှိပြီးတော့ကြိုးစားဖြစ်ဖြစ်ပဲမတွေ့လားဘာသစ္စာလဲဒုက္ခသစ္စာပဲတွေ့တယ်နော်ခြိစကောင်းဆုံးတကိုယ်လုံးရှားခြင်းလို့ရှားဒုက္ခဆိုတာအဖျားတစ်ထောက်သာများတွေ့ရ
တထောက်စားအပြားတထောက်စားပါဒုက္ခမတွေ့တာရှိလို့လားမရှိလို့လားမရှိဒုက္ခအတီးလို့မပိုင်ချလားပိုင်ချလိုက်တဲ့တစ်ချိန်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝသီလမိခင်သုံးပါးမဝင်လားရှုဉဏ်၅ပါးနဲ့ပေါင်းလို့တော့၈ပါးမပြည့်လား၈ပါးပြည့်တဲ့ခြင်းခန္ဓာ၅ပါးတွေ့သေးရဲ့ဖြစ်ဖြစ်ကတွေ့သေးရဲ့လောကုတ္တရာလို့မောလားအဲ့ဒါသမုတ်စေတသီလကဲဘယ်လောက်များအားရကြကောင်းလဲသောတာပတ္တိမေသောတာပတ္တိဘိုးပါရီပေတာလဲစိစိဘုံမကောင်းလားအနုတ္တိယကိလေသာပေတာဘယ်အနုတ္တိယလဲဒိဋ္ဌိဝိသိကိစ္စဆိုအနုတ္တိယကိလေသာပဲတော့ပရိယုဌာနမနောကံလာတည်းရလားမနောကံဝိတ္တကမကာယကံဝစီကံလာတည်းမလာရင်အပယ်သွားတဲ့ကံနေမကုန်လားအပယ်ခန္ဓာဇက်မသိလားပါဏပရိညာညာတပရိညာတိနာပရိညာပါဏပရိညာဤညာသုံးညာရတဲ့ပုဂ္ဂိုလ်အနာမတက်ကတန္တရာကစပါဏတိပါဒကံနဲ့အသက်မွေးခဲ့တာအာရိဏကံနဲ့အသက်မွေးခဲ့တာကာတုသစာရကံနဲ့အသက်မွေးခဲ့တာမှုလဝါဒကံနဲ့အသက်မွေးခဲ့တာသူရမေရိယကံနဲ့အသက်မွေးခဲ့တာအကုသိုလ်ကံဟောင်းကြောင်းအနန္တတွေအကျိုးပေးခွင့်ရသေးရလားအကုန်လုံးဟောတိကံဖြစ်မသွားလားဤနေရာရောက်ကြိုးစားအောက်ထုတ်ပို့လို့နဲ့နော်သိမှပယ်တာမသိပယ်နိုင်ပါမလားကဲတိရိဓမ္မသောကမင်းကြီးတို့ဒါနယာမရှာရင်ရှာသီလပက်ကရှာရင်ရှာတိခာနိဆက်ဆက်မှာသူ့စိတ်ထဲမှာကုတ်ကုတ်ရှာနိရဏဝင်ပြီးတော့တန်တရားတွေဖြစ်ပြီးတော့မောဟစိတ်နဲ့ဝိညာဉ်ချုပ်သွားတာအပေလေးရောမှာစေပကြီးမှုသွားပြရတယ်ကဲသူလူခဲ့တဲ့ဒါနကိုလည်းတတိမယထိမ့်သိမ့်ခဲ့တဲ့သီလလည်းတတိမယလူခဲ့တက်ခဲ့တဲ့ဒါနကိုတတိယမယ်သီလကိုတတိယမယ်နဲ့ဒီမှာနံပါတ်တွေပုတ်ခွဲခုလိုသားတော်မဟိန္ဒတိတော်သိမ့်မိတ်တာကအာသောကုံပိသယန္တာဒီမလို့ဘာမီတော်တက်တော်တွေဖမ်းမယ်စားမယ်ညှိုးမယ်ဆိုအပေကြတော့ငရဲရောက်တော့မှငရဲရောက်ကောင်တို့မတက်နိုင်ဘူးအဲ့ဒါလူစိတ်ကမပြောက်သေးတော့တတိယပြီးတော့မဖမ်းမစားတော့ကအစာပြက်ပြီးတော့မတည်ဘူးလားအဲ့ဒီမှာနဲ့ဒီမှာသွားနေတာဖြစ်တယ်ခွနေ့လောက်တော့ခံရကတည်တယ်သားတွေသမီးတွေကတတိပေးလို့တတိမပင်ငရဲကြမှာဗောအဲ့လိုစီစိတ်ပေါ်မကောင်းလားအင်ကုလိမာလာကြီးကြလူတိုက်အောင်ကြားကြီးအပြည့်မကြည့်ဘူးလားတိရစ္ဆာန်တတ်တာတဲ့အပြည့်ကြီးတယ်နော်သစ္စာတရားခန္ဓာတရားဖိစ္ဆာတုတ်တဲ့တရားကိုမြတ်စွာဘုရားဟောတဲ့အခါဟောသောတာပန်မတည်ဘူးလားလူတက်သေးတယ်လားရှိပြီးတော့ကြိုးစားတာတရားကအနာကယက္ခိစ္ဆာမပြီးလားသူပြည့်တဲ့အကုသိုလ်ကံနဲ့အကျိုးပေးကိုရသေးရလားအဲ့ဒါတော့ဟုတ်တယ်သေကာတိတိပြုတ်ကိုအဓိကနော်အဲ့ဒါတိအောင်ကြိုးစားကြကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲတိတာကနောက်ခန္ဓာမလားလားဒိသသောအကွက်ဘယ်နှကွက်ရှိအကွက်လင်ဘယ်နှပါငါးလေးလီဤရှိသွဲကို